ဥပဒေတော့မသိဘူးဗျပြည်သူတွေကောင်းသားမယ်ဆိုကျွန်တော်ကနုပညာသမားဆိုပြည်သူဘက်ကရက်တည်ရမှာလေနော်ဟိုပြည်သူတွေဆန္ဒရှိတဲ့ဘက်ကိုကျွန်တော်ကလိုက်ရမှာပေါ့နော်အပြည်သူတွေကဒါကောင်းတယ်ဆိုကျွန်တော်ကောင်းပါတယ်ပြည်သူတွေဒုက္ခရောက်နေဆိုကျွန်တော်ဒုက္ခရောက်တာပဲလေနုပညာသမားဆိုတာပြည်သူကကြွေးလို့စားရတာအဲ့တော့ပြည်သူဘက်ကရက်တည်ရမှာဖြစ်တဲ့အတွက်ပြည်သူတွေပြင်ရဲအောင်ပြည်စီရှင်တယ်လို့ကျွန်တော်ကထောက်ခံပါပဲလေအဲကျွန်တော်ကတော့အဲ့လိုသူတို့နဲ့ပြည်သူတွေရဲ့ပြည်သူပဲဆိုတော့လေပြည်သူဆန္ဒလိုက်ရမယ်လို့ထင်တာပဲဗျပြည်သူဆန္ဒအကုန်လိုက်ရမှာပဲလေအားလုံးကဒီဟိုနိုင်ငံဆိုတာပြည်သူနဲ့တီထောင်ထားတာပေါ့နော်ပြည်သူပဲလိုက်ရမယ်လို့ထင်တာပဲပေါ့တူပြောက်ဘက်ကတော့မလိုက်တင်ပြည်သူပဲလိုက်ရမှာပါပဲကျွန်တော်ကတော့ပြည်သူတွေကောင်းစားမယ်ဆိုလို့ရှင်တော့အားလုံးဝမ်းသာပါတယ်ပြည်သူတွေအေးချမ်းမယ်တကဘာလုံးအေးချမ်းမယ်ဆိုရင်ပိုကောင်းတာပေါ့ကျွန်တော်တို့မြန်မာနိုင်ငံနဲ့မို့တကဘာလုံးအေးချမ်းမယ်ဆိုလို့ရှင်ကောင်းပါတယ်အဲ့တော့ပြည်သူတွေအေးချမ်းအောင်ဒီဖွဲ့စည်းပုံဥပဒေပြင်ဆင်မယ်ဆိုလို့ရှင်တော့ပိုကောင်းတယ်ဆိုလို့ရှင်တော့ပြင်ဆင်ပေးပါလို့လူကြီးမင်းများကိုတောင်းဆိုချင်ပါတယ်